အားလုံးပဲမလားပါကျွန်တော်ရဲ့ channel နေပြီးတော့ဘာလို့ပြန်လဲကြိုလိုက်ပါဗျဒီနေ့ဗီဒီယိုလေးကတော့ bro ဒီအတိုင်းပဲဒီ Evolution skin ရဲ့ battery ရာရောက်ရှိလို့လာပြီဆိုတော့ diamond နဲ့ဖြစ်ပြီးတော့သူပြီးရဲ့တက်စီကိုပြီးအောင်လုပ်မယ်အဲ့ဒါပြီးရင်ကျွန်တော်တို့ event မှာသွားပြီးတော့လှည့်လိုက်ကြရအောင်ဒီမှာဆိုရင်တော့ diamond က900တည်းဖြစ်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ diamond 900လောက်တော့ဖြစ်နေတယ်ဗျဘယ်လောက်ရလဲဆိုတော့14k ရတယ်ဒီမှာကျန်တာဆိုလို့ကျွန်တော်တို့ diamond 3ကိုပဲကျန်မှာပေါ့နော် diamond 3မှာ diamond 900အထိသုံးလို့ရမယ်ဗျဘယ်လိုအနေနဲ့ diamond 900ဆိုရင်ထပ်ပြီးတော့ပြီးတုံကင်း 4k ထပ်ပြီးအောင်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ event မှာသုံးပြီးပါသားဒီမှာလာပြီးတော့ free 4k ထပ်ယူမယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့အရင်ဆုံး event မှာသွားပြီးတော့ရတဲ့ get click နဲ့လှည့်လိုက်ကြအောင်ဗျ event မှာကြည့်ရမယ်ဆိုရင်တော့ကျွန်တော်ရဲ့ရှေ့မှာလှည့်ထားတာဗျအဲ့ချင်းက1123ခုတိရှိရဲကျွန်တော်အခု free တုံကင်း 14k အထိရထားတယ်အဲ့ဆိုတော့ကျွန်တော်တို့ကပထမဆုံး diamond မသုံးသေးပဲနဲ့ free တုံကင်းရတဲ့ဟာလေးနဲ့တန်တော့အရင်ဆုံးလှည့်ကြည့်မယ်ဗျဘာမှတ်သွားမလဲဆိုတော့ဘာလို့လဲ show လိုက်တော့တန်တော့ကို coin တရားကျော်ရဆိုတော့မတန်ဘူးလို့ပြောလို့ရရဲ့ဗျကျွန်တော်ရှေ့မှာလှည့်တော့ဆိုရင်တန်တော့ကို coin 300ကျော်လောက်ရရဲ့ဗျထပ်ပြီးတော့1 dollar လေးကိုဆန့်လှည့်ကြည့်မယ်နော်1 dollar လေးတဲ့ခါမှာကျွန်တော် exchange coin 50တခါရတယ်နောက်ထပ်ဒီမှာဆိုရင်ဖီးတော့ကင်း3ခန်းနဲ့ diamond 900ကျော်နဲ့ကျွန်တော်အနေနဲ့တန်တော့လဲလို့ရတယ်Evolution skin ကလည်း1600နဲ့လေးရမှာကျွန်တော်စီမှာလည်း exchange coin 1000ကျော်ပဲရှိရဲကျွန်တော်တို့က200ကျော်လောက်တော့လိုသေးရပေါ့နော်အဲဆိုတော့ကျွန်တော်အနေနဲ့ diamond 900နဲ့ဖီးတော့ကင်း3ခန်းပေါင်းပြီးတော့တန်တော့လဲတဲ့ခါမှာကျွန်တော်ဒီ exchange coin 300ရရင်တော့ကျွန်တော်တခါရဲ Evolution skin လဲလို့ရမယ်မရရင်တော့ကျွန်တော်အနေနဲ့ကတော့နောက်ထပ် diamond နည်းငယ်တော့ထပ်လိုက်ရမယ်လို့ထင်တယ်ပေါ့နော်ကဲအဲ့ဆိုရင်ဘာမှသိမပြောနေနဲ့ကျွန်တော်တို့တန်တော့လှည့်ပြီးတော့စကြည့်လိုက်ကြအောင်ဗျာကဲဘာတွေဘာဝင်နေမယ်ကျွန်တော်အနေနဲ့ကတော့ exchange coin 300မျိုးနဲ့ကျွန်တော်100ကျော်ပဲရရပေါ့နော်အဲဆိုတော့တိတ်ပြီးတော့အဆင်ပြေပေါ့နော်ကျွန်တော်တို့ diamond 3တဲ့အတွက်ကျွန်တော်တို့ဒီမှာဖီးတုံကဲထပ်ပြီးတော့ 4k ယူမယ်အဲ့ဒါပြီးကျွန်တော်ဒီမှာတန်တော့လှည့်လို့မရတော့ကျွန်တော်1 dollar ပဲလှည့်ကြည့်လိုက်ပေါ့နော်ကဲကောင်းရင်တော့1 dollar မှာ50ကြာရင်ကျွန်တော်တစ်ခါ Evolution skin လှည့်လို့ရပြီမယ်ဒီမှာကျွန်တော်အနေနဲ့ကန်ဆိုးခဲ့ပါတယ်ဗျနှစ်ခါလောက်ပဲ50ကြာရင်ကျွန်တော်အနေနဲ့ကတော့ဒီမှာ Evolution skin ကိုသွားပြီးတော့လှည့်လို့ရပြီပေါ့နော်ကဲအဲ့ဆိုရင်ဖီးတုံကင်း3ခန်းနဲ့ထပ်ပြီးတော့ကစားကြည့်မယ်ဗျာအဲ့လိုစကင်ကြီးမပေးဘဲနဲ့ကျွန်တော်ကို exchange coin 50လေးနှစ်ခါကြပြီးကျွန်တော်နေရတော့ Evolution skin ကြီးကိုပိုင်ဆိုင်သွားပြီပေါ့နော်ဒါပေမဲ့လည်းမို့တို့နေရပါတော့မင်းတိုင်းပဲ emote ပေးလိုက်ရှိပြီးသားစကင်ကြီးပေးလိုက်ဖြစ်နေပါရဲ့ဗျဒါကတော့နောက်ဆုံး1 dollar ချိန်ပေါ့နော်နောက်ဆုံး1 dollar ချိန်မှာတော့ကန်ကောင်းလိုက်တယ်ကျွန်တော် exchange coin 50ရောရလိုက်တယ်ပေါ့နော်ဒီမှာဆိုရင်ကျွန်တော်အနေနဲ့စုစုပေါင်း coin 1580ရောက်နေပြီအဲဆိုတော့ကျွန်တော်အနေနဲ့နောက်ထပ်1 dollar ကတော့လက်အောင်မယ်လို့ထင်တယ်ဒါတော့မှကျွန်တော်ကန်ကောင်းမှသာ1 dollar နဲ့ကျွန်တော် Evolution skin ကိုလဲလို့ရမှာဖြစ်ပါရဲ့ဗျအဲဆိုရင်ကျွန်တော်တို့က diamond မဖြစ်ရင်ဒီမှာဆိုရင်ကျွန်တော်တို့950ပေါက်ထိရောက်နေပြီကျွန်တော်နေရတော့ဒီ1000ထိရောမလို့ကျွန်တော်ဦးထပ်နိုင်ရင်1000ထိရောက်နိုင်ပြီမဲ့ကျွန်တော်1000ထိမလို့ကျွန်တော်ဦးဒီ1000စကင်နေရ lucky box ဒီကိုယ်တိုင်းပါပဲမဲ့ကျွန်တော်အနေနဲ့ကတော့ဒီ950ရစကင်ကိုပို့ပြီးတော့သဘောကျတဲ့အတွက်ဒီ950ပေါက်ပဲနောက်ဆုံးအနေနဲ့လှည့်လိုက်ပါရနော်ဟောရဲ့စတက်စကင်ပေါက်တော့ရင်တော်တော်လေးကိုပျော်မိပါပါကဲဘာလို့မြင်နေမဲကျွန်တော်ချော်ရဲ့စကင်ကိုတန်းလာပေမဲ့ဘွန်ဒိုအနေနဲ့ကတော့ကျွန်တော်ကိုမီယာရဲ့ဒီစကင်ကိုပေးလိုက်တယ်ဒါပေမဲ့လည်းဆင်ပြီးရဲ့ဒီစကင်ကအဖတ်တရားတော်လေးကိုလာရလို့ပြောလို့ရပြီပေါ့နော်ကျွန်တော်950ပေါက်ကိုစဖွင့်ကြရအဲ့ဒီစကင်တွေကကြိုက်တဲ့စကင်ကြကျွန်တော်သဘောကျရပေါ့နော်အားကြောင့်လည်းကျွန်တော်950ပေါက်ကိုယူပြီးတော့ဖွင့်ကြရဖွင့်ကြတော့လေလိုချင်တဲ့စကင်ဒီပါရခဲ့ရပေါ့ဗျာကဲဆိုရင်ကျွန်တော်တို့ Evolution skin လေးကိုထပ်ပြီးတော့ဆက်လိုက်ကြရအောင်ကျွန်တော်နေရာဒီမှာထက်လဲကို diamond မရှိတဲ့အတွက် diamond ဒီမှာသွားပြီးတော့ ingenia ပဲတစ်ခါရဲဝင်လိုက်တယ်နော်ပူပူလိုလိုနေနဲ့ကျွန်တော်နောက်ထပ်အောက်ကဟာတစ်ခုထပ်ပြီးတော့ဆန့်ဝင်လိုက်မယ်နော်diamond ဖြစ်ပြီးသွားပြီဆိုတော့ကျွန်တော်စီမှာ diamond စုစုပေါင်း389လုံးအထိရှိသွားပြီဒီမှာလည်း1 dollar ကို diamond 100တီးသုံးရမယ်ပေါ့နော် diamond 130ဆိုလည်းသုံးလိုက်ကြပါပေါ့ဗျာကဲအဲ့ဆိုရင်ဘာပဲနေမယ်ကျွန်တော်ရည်ဒီတခါတော့တော်တော်လေးကိုကန်အောင်သွားလို့ပြောရရတယ်ကျွန်တော်1 dollar ကိုဒီ exchange coin 50ရလိုက်တဲ့အတွက်ကျွန်တော်အနေနဲ့1633ဖြစ်သွားပြီပေါ့နော်1600ရသွားပြီဆိုတော့ကျွန်တော်တို့လိုချင်တဲ့ Evolution skin ကြီးကို exchange coin နဲ့လဲလို့ရပါပြီဗျကျွန်တော်ရည်ဒီ Evolution ကိုရဖို့အတွက်ကျွန်တော် password ဆက်ပြီးဆောက်ရတယ်ဒါမျိုးရည်တဲ့တကယ်ကိုချသွားပြီပေါ့နော်
ဘာအောင်နေရောဒီ evaluation skin ကြီးကိုရကြရလားဗျဒီဘက်မှာ diamond တွေအတွက်ဘယ်လောက်ကိုသွားလဲဆိုတာဘာအောင်နေလဲကျွန်တော်ရဲ့ comment အောက်မှာမှန်းခဲ့လို့ရပါတယ်နော်ကဲဘာလို့လဲဆိုရင်ကျွန်တော်ရဲ့ဒီ video လေးကိုဒီမှာတင်ဆော်သရှင်နဲ့ဘာအနေနဲ့ကျွန်တော်ရဲ့ဒီ video လေးကိုဆုံးဒီဒီဝတဲ့ရဲ့အထူးကျေးဇူးတင်ရှိပါရဗျအခုမြန်မာနိုင်ငံကြီးမှာကြောက်နေတဲ့ငလီမေးမှလည်းအားလုံးပဲကင်းလို့ကြပါစေဗျအားလုံးပဲ view စိုက်ကြပါနော် Bow your wretched heads before the Lord of